အားလုံးပဲမင်္ဂလာပါဗျာ Good Story YouTube Channel လေးကနေအားလုံးကြိုဆိုလိုက်ပါရစေကျွန်တော်တို့ရဲ့ Channel လေးကနေစိတ်ဝင်စားဖို့ရာဇလန်းကောင်းလေးမြတ်စွာကိုနေ့စဉ်ဒီတိုင်းတင်ဆက်ပေးလျက်ရှိပါတယ်ဒီနေ့လေးမှာလေစာရေးစီရချလာအောင်ပသိမ်ရေးသားထားတယ်ဝိစာအပေါင်းတို့စံပြောရာကံမီယဝိစာဝိထုရှိအပိုင်း36နဲ့39တင်ဆက်ပေးခြင်းပါတယ်ဇလန်းလေးမစတင်ခင်မှာကျွန်တော်တို့ရဲ့ Good Story YouTube Channel လို့လည်း Subscribe နဲ့အားပေးကြပါအောင်ဗျာဗီဒီယိုတစ်တင်တိုင်းမှာသိရှိစေရန်အတွက်လည်း Notify ခေါင်းဆောင်လေးကိုနှိပ်သွားကြပါအောင်ဗျာဝိဇ္ဇာအပေါင်းတို့စံပြောရာကံမီယဝိဇ္ဇာအောင်မင်းသူနှင့်ဖျားဆောင်မွေငန်းသူစာအတိတ်ထံပြီးမြောက်အောင်မင်းပြည့်တဲ့နောက်အောင်မင်းသူတို့စီရတဲ့ဘက်လေမေရက်ခါရဲ့ပြောကြားမှုကြောင့်ပုံတောင်ပုံညာတို့ခီးစက်ခဲ့တယ်ပုံတော်ပုံညာဟုဆိုရင်လူအများဟာအနောက်ရင်းရင်တော်အားပြင်းမြင်မိမှာအမှန်ပဲ။မှန်ပဲဒီ။ပုံတော်ပုံညာမှာကဒူးနေပဲရှိရင်းရင်တော်ရဲ့ပိုင်နေနေမြေးဆိုတာမမားကြီး။သူကဒူးနေသားများအများစုဟာအမေကြီးကိုရင်းရင်တော်စီမှာပညာအမွေအားခံယူထားကြတော့ကြောင့်တော်ယုံအထက်လန့်နေရှေးမချရဲတဲ့နေမြေးတစ်ခုဆိုရင်လည်းမမားကြီး။သူကဒူးလူမျိုးများကအမေကြီးစောနတ်မောင်အားချစ်ကြောက်ယူတည်ကြသလိုအမေကြီးစောနတ်မောင်အားလည်းတမာတမတ်ကြကြရှိတာမလို့ကဒူးလူမျိုးများအစကအမေကြီးအားပွဲတော်တစ်ခုပြုလုပ်ပေးလျက်ရှိကြတယ်။ထို့ပွဲတော်မှာဆုံးအောက်လန်အမျိုးမျိုးတို့တက်ရောက်ကြပြီးအမေကြီးအားအယုဒ္ဓီပေးခဲ့ကြတယ်။အမေကြီးကလည်းထို့သူများအားပညာအစင့်လိုက်တက်မှတ်ပေးသလိုမတရားတာလုပ်လို့မရဟု၍ဂတိခံယူခိုင်းမိမလို့ပညာရှင်တော်တော်များများအမေကြီးစကားကိုအားလုံးနားထောင်ကြလေ။ဒါကြောင့်ပုံတောင်ပုံညာဆိုရင်မတိသူရှားလာပေတယ်။ဈေးဝိဇာရေရင်တော်ဟုဆိုရင်အောက်လန်းဆုံးတို့ဖိတ်ဖိတ်တော်အောင်ကြောက်ကြရလာဟောအစွမ်းထက်လာတဲ့ရေရင်တော်ပင်။အောင်မင်းသူတို့လည်းကဒူးနယ်ဘက်ကိုရှေးဆလိုက်တာနဲ့အဆဆရရတတိထားနေခဲ့ရတယ်။လာရောက်နေမင်းဒီဆရာတည်ပေးထားတဲ့အင်းပညာတွေကိုဆရာတပည့်တွေမညံ့ဘူးလို့ဆရာထင်တယ်။ပြီးတော့ဒီနယ်သားတွေဟာလူစိမ့်ဝင်လာတိတ်မကြိုက်ရှင်ကြဘူး။အားကြောင့်ဘေးရာဦးမှာမဆက်စုကြတယ်လို့ဆရာမှားခြင်းတယ်။စိတ်ကြပါဆရာရဲ့။ကျုပ်တို့ကဆရာတပည့်ပါ။ဆရာစိတ်မပြတ်ဆရာပါဘူး။အောင်မင်းသူတို့လည်းကဒူးရွာများအားဖျက်ကျော်ခဲ့ပြီးပုံတောင်ပုံညာတောဆက်သို့ရောက်ရှိခဲ့တယ်။ပုံတောင်ပုံညာတောဆက်သို့ရောက်တည်နေရေရင်တော်အားဆင့်ခေါ်လိုက်တယ်။အနောက်ရေရင်တော်ကြီးကျုပ်အောင်မင်းသူထံရှိရာအရက်ကနေအရောက်လာခဲ့ပါအလူစုကမြေပြင်အားရှေးဆောင်လိုက်တယ်။အောင်မင်းသူရဲ့နှုတ်မှာစကားသံဆုံးလာနဲ့အနောက်ကတော်နဲ့မိမငယ်နှစ်ဦးတို့ပါလာခဲ့ပြီးရောက်ရှိလာတယ်။ကျွန်ုပ်ကိုခေါ်တာဘသူများလဲလို့ဆရာလေးတို့ပါလား။ဘာရေးကိစ္စရှိလို့ကျွန်ုပ်နေတဲ့ပုံတောင်ပုံညာအထီကိုရောက်ရှိလာရတာလဲ။အမေကြီးစကားကြောင့်အောင်မင်းသူမှာအမေကြီးအားပြုံးပြရင်နဲ့ဟုတ်တယ်အနောက်ကတော်။ကျွန်ုပ်တို့ဒီလိုရောက်ရင်အကြောင်းရင်းအားအနောက်ကတော်အုပ်ချုပ်နေတဲ့ပုံတောင်ပုံညာမှာအောက်လန်းတအုံနဲ့မိစ္ဆာတကောင်ဟာလုံးကြောက်တောင်ဌာပနာကိုစောင့်နေရတဲ့ငွေငန်းသူစာကိုဖမ်းခေါ်လာခဲ့တယ်။ဒီကိစ္စကိုအနောက်ကတော်မသိတာလား။အောင်မင်းသူစကားကြောင့်အနောက်ကတော်မှာမျက်နာတီးသွားကအဲ့လိုအချက်နှုတ်မသိပါလား။ဟဲ့ရွှေစာနဲ့စန်ဒီဒီအရေးကိစ္စကိုငါမသိပါလားဟဲ့။မှန်လားပါအရှင်မအချက်နှုတ်မျိုးမတို့လည်းမသိပါဖေ။ဟဲ့ဒီကိစ္စကိုဒီကဆရာလေးတို့ကမဟုတ်ဖဲနဲ့မပြောဘူး။မှန်စမ်း။ငါရဲ့အမြင်အာရုံနဲ့ကြည့်လိုက်မယ်။အနောက်ကတော့ကပြောလေပြော၊သူမရဲ့အမြင်အာရုံနဲ့ကြည့်ချိန်မှာတော့ကြောက်ကူတစ်ခုဝဲမွေမင်းမပြိုလေးတူကဖန်းစည်းထားတွေကိုတွေ့မြင်လိုက်ရတယ်။ငါရဲ့ပိုင်နဲ့မြေထဲမှာကျူးကျူးကြော်ကြော်မတရားလာလို့ရဲ။ငါဘာလဲဆိုတာသိစေရမယ်ဟဲ့။အဲ့လိုဆိုကထိုနေရာကနေအမေကြီးတယောက်စိတ်အကြံပြုလိုက်တဲ့အချိန်မှာတော့နေပါဦးနောက်ကတော့အောင်လန်းဟိုသာအမေကြီးနိုင်လိမ့်မယ်ဒါပေမဲ့သူနဲ့ရှိနေတဲ့မိစ္ဆာဆိုတော့အနောက်ကတော့မနှင်းရှင်ရလိမ့်မယ်ဒီတော့ကျွန်ုပ်တို့နဲ့အတူတိုက်ပေါ့အောင်မင်းသူရဲ့တိုက်တွန်းမှုကြောင့်အနောက်ကတော်လည်းလက်ခံလိုက်တော့တယ်အောင်မင်းသူတို့လည်းအနောက်ကတော်ရဲ့ခွင့်ပြုချက်ကိုရပြီးတဲ့နောက်ပုံတော်ပုံညာတောင်ပေါ်သူတပည့်များနဲ့အတူတက်သွားလိုက်တယ်ပုံတော်ပုံညာဆိုတဲ့တောင်ကြီးရဲ့အလွန်မှာခြေလျားတာမလို့ဖန်စီခံထားရတဲ့မွေငန်းသူစာရှိရသူမှန်းဆကလာလိုက်ကြတယ်။မင်းတို့တို့လည်းဆရာနောက်ကိုလိုက်ရင်းနဲ့ကြောက်ကူမှန်သမျှရှာဖွေကြပြီမဲမတွေ့ကြီး။လန်ခီးရင်လိုက်လေမွေပေါင်းစုံအားမြင်တွေ့ရပြီမဲအနောက်ကတော်ရဲ့အမင်းကြောင့်လားမသိ
မွေများမှာရံမှုခြင်းမရှိပေ။အောင်မင်းသူတို့လည်းခြေသူခီးဆက်ရင်မြို့များလိုစိုင်းနေတဲ့အရာများအားအောင်မင်းသူတို့မြင်လိုက်ရတယ်။အောင်မင်းသူလည်းခြေဆက်လျှောက်လာပြီးထိုစိုင်းနေသောမြို့များအားလက်ဝါးဖြင့်ဝှေ့ရန်ကအကျွန်ုပ်အောင်မင်းသူခြေရခံနေတဲ့မိစ္ဆာဆက်များသည်အလိုအလျောက်ပြတ်တောက်စေ။အဲ့လိုဆိုကအမိန်ပေးလိုက်ချိန်မှာတော့ကြောက်ကူတစ်ခုလုံးတိမ့်တိမ့်တုံသွားတော့တယ်။ထိုခိုင်ကြောက်ကူကြီးတွေမှာဟာတိုက်ရေသံများကြားလိုက်ရတယ်။အားကြောင့်အောင်မင်းသူလည်းခြေဆက်မတိုးသေးပဲနဲ့ကြည်နေမိလိုက်တယ်။ဟဲ့ဆက်ကနဲ့တာတော့သွားစမ်း။အဲ့ဒီလူတွင်ကျယ်တွေကိုအရေးကွန်စုပ်ပလိုက်။ကြောက်ကူတွေကအမိန်တန်ဆုံးသည်နဲ့တင်းမုတ်ကိုစီနဲ့ရက်ခါနှကောင်ပြေးထွက်လာတယ်။အောင်မင်းသူလည်းအချိန်ဆိုင်မနေပဲနဲ့လွယ်အိတ်ထဲမှာအင်းတစ်ချက်ကိုထုတ်ယူကာရက်ခါများရှိရာသို့ပြစ်လွတ်လိုက်တယ်။ထို့နောက်အင်းမှာရက်ခါများရှိသူရောက်သည်နဲ့မိโกလုံးများထွက်လာပြီးတော့အင်းဆောင်ဘလူးနှကောင်ပေါ်လာခဲ့တယ်။ထို့နောက်အောင်လန်ဘက်ကရက်ခါများနဲ့အောင်မင်းသူရဲ့အင်းဆောင်ဘလူးများတိုက်ပွဲဟာပုံတော်ပုံညာတစ်ထောင်လုံးငလျင်လှုပ်တယ်လို့ပဲဖြစ်နေကြတယ်။တဖြည်းဖြည်းနဲ့ရက်ခါများအေးနေလာပြီးတော့ပျောက်ကွယ်သွားခဲ့တယ်။ရက်ခါများချုံနေသွားမှာအင်းဆောင်ဘလူးတို့တွေလည်းအောင်မင်းသူအားအယုဒီပြီးကပျောက်ကွယ်သွားခဲ့တယ်။အောင်မင်းသူလည်းမောင်မိုက်နေတဲ့ကြောက်ကူတဲ့သူဝင်းမီအပြူအနီရောင်ဆက်တစ်ခုကအောင်မင်းသူစီမထင်မှတ်ပဲဝင်လာတယ်။အောင်မင်းသူလည်းချောင်းကြီးမရဖြစ်စီမှာအနောက်ကတော်ပေါ်လာပြီးဝင်လာကဆက်အားအနဲ့ရောင်ပေါ်ဝါစားဖြင့်ဝေရန်လိုက်တယ်ဆိုရင်ပဲအောင်လန်းကောင်လွတ်လိုက်တဲ့ဆက်များဟာအပိုင်းပိုင်းပြတ်တောက်သွားလေတယ်။ဂျေဇူးတင်ပါတယ်အနောက်ကတော်ရပါတယ်ဆရာလေးအောင်လန်းကောင်ကိုဆရာလေးအမိတ်နဲ့ခေါ်ထုတ်လိုက်ပါဒီအောင်လန်းကောင်ကိုကျွန်ုပ်တာဝန်ထားပါကောင်းပါပြီနောက်ကတော်အလိုဆိုကအောင်မင်းသူရဲ့နှုတ်မှာအောင်လန်းကောင်ကိုအမိတ်ပြန်ခွန်လိုက်တယ်အောင်မင်းသူစကားမလွန်ဆန်နိုင်၍လားတော့မသိအောင်လန်းကောင်မှာအောင်မင်းသူအားဆဲဆူကထွက်လာခဲ့တော့တယ်။ဟဲ့ကောင်။နေရငါချထားတဲ့စီးတွေကိုဖောက်ပြီးမတရားယူရမှာပေါ့လေ။ဟုတ်စား။ဒီမှာစောတတ်မော။တင့်ကိုကျုပ်အမည်ခရရအောင်ရွှေထွက်မလာဘူး။ဒီတော့ရွှေထွက်လာမဲ့သူကိုဖမ်းထားတာကျုပ်အပြစ်လား။အော်။နေရဒီလိုလား။တေးပြီးတော့ရေရင်တော်တဲ့ဟေ့။အလိုဆိုကအောင်လန်းကောင်ဟာတေးရှာကြီးကတောက်ခေါက်ရှာလိုက်တော့တယ်တောက်ခေါက်လိုက်တယ်ဆိုရင်ပဲအောင်လန်းကောင်မှာရင်ဘက်ကိုဖိပြီးသွေးပြအလာတော့တယ်အောင်မင်းသူတို့လည်းအနောက်ကတော်နဲ့အောင်လန်းကောင်တို့ပြင်ရပြိုင်နေစဉ်မိစ္ဆာရှိရာသို့ထွက်လာလိုက်တယ်မိစ္ဆာကြီးမှာလူအသွင်ရှိနေပေမဲ့အကြေးကုံအထက်ထက်ရှိနေပြီးအနောက်မှာလည်းကင်းလေလျှော်ပုံစံအမီးများထွက်နေပြန်လေတယ်မျက်နာမှုပုတ်တင်ညူတကောင်နဲ့တူးနေတယ်ထိုမိစ္ဆာရဲ့အနောက်မှာတော့လက်များအားတန်ကြိုးဖြင့်တုံ့နှောင်ခံထားရတဲ့မွေတပိုင်းလူတစ်ပိုင်းဖြစ်နေတဲ့မင်းမပြိုငယ်အားတွေ့မြင်လိုက်ရတယ်။ထို့မင်းကလေးမှာမျက်နှာအထက်တန်းရတန်းချက်များနဲ့အတူမေ့၍နေတယ်။ဟေးမိစ္ဆာ။တင်ရကို့နေရကို့မနေဘဲနဲ့ဘာကြောင့်လူလောကောက်လာရဲတာလဲ။အောင်မင်းသူရဲ့စကားကြားသည်နဲ့ထို့သူတော်ဟာမှအောင်မင်းသူအားအစိမ်းရောင်စက်တန်းလေးအားအောင်မင်းသူထံပြစ်လွတ်လိုက်တယ်။နှုတ်မှလည်းတကီးကီးတကာကာနဲ့ဘလုံးမထွေးအတန်ကြောင့်ထို့မိစ္ဆာမှာစကားမပြောတတ်ဘူးဆိုတာအောင်မင်းသူသိသွားလေတယ်။ဝင်လာသည်သောအစိမ်းရောင်ဆက်လေးများအောင်မင်းသူဘေးလွဲရှောင်လိုက်စဉ်ဆက်တန်းမှာအောင်မင်းသူအားမထီပဲနဲ့ဂူနန်ရန်တို့ထိသွားသောကြောင့်ဂူနန်ရန်များမှကြောက်စများပဲ့ထွက်လာလေ။အောင်မင်းသူလည်းလေပေါ်၌တောင်းမိဆက်အင်အားရေးဆွဲပြီးတော့အသက်သွင်းကပုတ်တင်မိစ္ဆာရှိရာသို့ပြစ်သွင်းလိုက်တယ်ဆိုရင်ပဲတောင်းမိဆက်အင်မှာအသက်ဝင်ကတောင်းတကောင်အသွင်တို့ဆောင်ကပုတ်တင်မိစ္ဆာအားထိုးစိတ်လေတော့တယ်။ဒိုရာအောင်မင်းသူတို့အခွင့်ကောင်းယူကမင်းတင်ငကဘက်ကြောက်ဝင်းနဲ့ပြစ်ဖန်းလာရောင်ကစက်ကြကျုံနဲ့ပြစ်ဖန်းအောင်မင်းသူရဲ့စကားကြားတာနဲ့မင်းနေမှာငကဘက်ကြောက်ဝင်းအားထုတ်ယူကပြစ်ဖန်းတယ်လို့လာရောင်ကလည်းစက်ကြကျူအားဖန်ဒီကပြစ်ဖန်းလိုက်တဲ့အခါမှာတော့ပုတ်တင်မိစာမှာလှုပ်ရည်မရခဲ့ပြီအောင်မင်းသူတည်းလည်းဒီအခွင့်ကောင်းကိုယူကနတ်လောင်ကြောင်နဲ့ပြစ်ဖန်းလိုက်တော့တယ်ထို့အခါနတ်လောင်ကြောင်ထဲရောက်သွားတဲ့ပုတ်တင်မိစာမှာတင်းငယ်သောပုတ်တင်တကောင်အသွင်သို့ကူးပြောင်းသွားခဲ့တယ်ကဲမင်းလေဟိုမင်းကလေးကိုတန်ကျိုးတွေဖြုတ်ပေးလိုက်ဆရာဖြစ်သူထံမှအမိန့်စကားကြားသည်နှင့်မင်းတင်သည်လည်းမင်းမပြိုလေးအားတွားဖြုတ်ပေးဖို့လို့နေုံကုန်မင်းတင်ဟင်ဘာဖြစ်လို့လဲလာရောင်သူ့ကိုကြုံမြင်ဘူးသူလိုပဲဆရာအောင်မင်းသူရဲ့မေးစကားကြောင့်လာရောင်ဖြေဆွန်လိုက်ခြင်းပင်ဖြစ်တယ်ထိုခိုက်မွေတပိုင်းလူပိုင်းမင်းကလေးမှာတတိမိနေရာမှာဖြတ်ခနဲဆိုသူလိုမျက်လုံးများထပွင့်လာခဲ့တယ်ဟင်ငါ့ခွေးနဲ့ကိုရောက်မယ်စဲစဲတစ္ဆာဖောက်ကတားရဲလိုက်တာမွေနကားရဲ့တူမတော့ဖြစ်နေရတယ်။တချွေချွေနဲ့ထိုမင်းကလေးမှာဗဇက်ကလည်းပြောလက်မခတ်ထားတဲ့တန်ကျိုးများအားလည်း
စေပြတ်နေခဲ့တယ်။ဟင်။မင်းကငါတို့လာခဲ့တာလေမွေကန်းသူစား။ဘာခဲ့တာလဲလူယုံပါလေ။ရှင်တို့တက်ခဲ့လို့ကျွန်ုပ်ရဲ့ဦးကြီးတော်နဲ့တွေးတော်တေးခဲ့ရတယ်။ရှင်တို့ကျွန်ုပ်ရဲ့လက်နဲ့ပြန်တတ်ပါကြည်အေးနိုင်လိမ့်မယ်။အရင်ဆုံးဟိုတစ္ဆေဘောက်ကောင်အရင်တက်ရမယ်ဟဲ့။အဲ့လိုဆိုကလာရောင်ထံပြေးဝင်လာတဲ့ထိုမင်းမပြိုလေးရှိရသူမင်းလည်းမလွယ်အိတ်ထင်းမမီးအင်းအားပြစ်ထက်လိုက်တယ်။မီးများမှာမင်းမပြိုလေးရဲ့နဘေးပတ်လည်၌ဝိုင်းကတောက်လောင်နေတော့တယ်။မင်းမပြိုလေးကလည်းမခိထိုမီးများထဲကသူမရဲ့အမိအားထောက်ခါခုံကျော်လွှားခဲ့တော့တယ်။ကဲလာရောင်လာရောင်ဆရာမျက်နှာလွှဲလိုက်ပြီ။မင်းကလေးတစ်ယောက်နဲ့ယောက်ျား၃ယောက်အင်းအားချင်းမမြောက်ဘူး။လာရောင်ကိုလွှဲလိုက်ပြီ။လာမင်းနေဒီဘက်ကိုဆရာစကားဆုံးတာနဲ့လာရောင်မှာမွေနကားတံကူပြောင်းကမွေငန်းသူစာနဲ့ရှင်ပြိုင်တိုက်ခိုက်ပါတော့တယ်။မွေငန်းသူစာမှာဗိဇာတပားရဲ့ရှိမြောက်ခံရမှုကြောင့်တကူအဋ္ဌိပတ်များတိုးလာနေခဲ့တယ်။ထို့ကြောင့်လည်းတောဆောင်ဟာမွေငန်းသူစာအားဖျားဆောင်အဖြစ်နဲ့ခန့်အပ်ထားခြင်းဖြစ်တယ်။လာရောက်မှာမွေငန်းသူစာအားအမျိုးမျိုးသောပညာများဖြင့်တိုက်ခိုက်ပါတော့လေမထီရောက်သေးပြီ။ထို့အခါဒုံဒုံဟူသောအတန်နဲ့သူကိုအပြင်းမှလွှတ်ရှားလိုက်တဲ့မီလီယံလက်နက်ကြောင့်မွေငန်းသူစာမှာလေမျိုးထိမှန်သွားသောကြောင့်နေရချင်းပင်ပွေချင်းပြီးခဲ့တယ်။သူမရဲ့မျက်လုံးများကလည်းလရောင်အားအမုန်းအာဃာတများမြည်ကြည့်၍သေပွဲဝင်ခဲ့တယ်။ကျေးဇူးတင်ပါတယ်အနောက်ကတော်ရပါတယ်ဆရာလေးတို့ကျွန်ုပ်တို့နေမြမှာမတရားလုပ်တာကိုလက်မခံပါဘူး။ဒါကြောင့်သူ့ကိုတုတ်တင်လိုက်တာပါ။ဒါကြောင့်ကျွန်ုပ်ရဲ့ပိုင်းနဲ့ထဲကိုမွေမျိုးမအပဘသူဝင်လာလားကျွန်ုပ်သိရပါတယ်။အခုမွေမျိုးမိန်းကလေးရဲ့လက်ကွက်ကြောင့်ကျွန်ုပ်လည်းမတိခဲ့ရတာပါ။အရာရာအတွက်ကျေးဇူးတင်ပါတယ်။ကျွန်ုပ်လည်းပထမတော့မတရားမှုခံရတဲ့မိန်းကလေးဆိုပြီးရောလာခဲ့တာပါ။ဒီရောက်တော့မှတမျိုးပြောင်းသွားတာ။မနေ့တော့စဉ်းစားယူရတယ်။အောင်မင်းသူတို့လည်းအနောက်ကတော့နှုတ်ဆက်ပြီးတော့ပုံတောင်ပုံညာမှပြန်၍ဆင်းလာခဲ့တယ်။ပြီးရင်တော့နားသည့်ထဲသူဆရာသခင်ရဲ့စကားတန်အားအောင်မင်းသူကြားလိုက်ရတယ်။အောင်မင်းသူလူလေးမင်းတို့အခုသူ့ရောက်ငပြောပင်ရှိတဲ့အင်းမရွာလေးကိုသွားရမယ်။အဲ့ဒီရွာကလေးကပကိုးရိုးမနာမှာရှိတယ်။လူလေးအဲ့ဒီရွာကလူတွေအသက်ကိုကယ်တင်ပါ။အဲ့လိုအောင်မင်းသူကြားလိုက်ရတယ်။ထို့နောက်တပည့်များနဲ့အတူပကိုးရိုးမရှိရသူခီးနေခဲ့လေတယ်။အောင်မင်းသူနဲ့သူ့ရောင်ငပြောပင်အင်းမရွာလေးကပကိုးရိုးမနာမှာတည်ရှိပြီးတော့ရွာချီရွာသူရွာသားများမှာတောင်တက်ခါတားကောင်ချာမိတွေ့ဖို့ဝါခုတ်သင်ခွေလုတ်ကင်သူများဖြစ်ကြတယ်ထူရွာလေးဟာလက်လုံလက်စားသမားတွေမလို့အမဲလို့လောက်ငှတယ်လို့မရှိပေဒီနေ့ရှာမနှက်ဆိုရင်မရှိကြထို့ကြောင့်ဝမ်းစာရည်အတွက်တောတက်ခါရှာစားရသည်မှာမလွယ်ကူလာကြီးထူအင်းမရွာလေးဟာအင်ကြီး၄၅၆၀ခန်းသာရှိပြီးတော့ကရင်ဗမာလူမျိုးများပေါင်းဆက်ခါနေထိုင်ကြတယ်တောတက်လို့သင်မဲခုတ်ခုတ်ဝါပဲခုတ်ခုတ်ရိုးတက်ခါကုံတင်အားရှာ၍ရောင်းချကြရတယ်။အဲဒါကြောင့်ထိုရွာလေးမှာပြည်လည်လှသည်လို့၍မရှိကြပေ။ထိုအင်းမရွာလေးမှာကြော်ခေါင်းဆိုတဲ့လူငယ်တဦးလည်းရှိခဲ့တယ်။ထိုလူငယ်လေးမှာမိခင်အားရှာဖွေကျွေးမွေးကတိတက်လိမ်မာသောသားတယောက်ဟုဆိုရမှာမမကြီး။ထိုလူငယ်လေးမှာတောတက်ခါဝါကုတ်၍မိခင်ဖြစ်သူဒေါ်မြအေးအားရှာဖွေကျွေးမွေးသူမို့ကြော်ခေါင်းဆိုရင်တရွာလုံးဟာရှိကြလေတယ်။သားလေးမလေးကြောက်ခေါမှာဦးလေးဖြစ်သူနဲ့ဝါခုံနေရင်သူဆက်နဲ့ငပြောပင်ပေါင်း၄ပင်အားတွေ့ရှိခဲ့တယ်။ကြောက်ခေါရေခုံသွားရင်ရေစင်းခတ်နေစဉ်လမ်းမှာမမျောလင်းမင်းနဲ့တွေ့ခဲ့တာဖြစ်တယ်။ဦးလေးဒီမှာငပြောပင်ကထူးဆန်းလိုက်တာဗျ။ကြောက်ခေါရဲ့စကားကြောင့်ဦးလေးဖြစ်သူမှာဝါခုံနေရင်နဲ့ကြပြကတိဆင်းလာတယ်။ဟေးကြောက်ခေါဘာရောကွာအလန့်တရားနဲ့ဒီမှာဦးလေးရဲ့ကြောက်ခေါညွန်ပြတော့အရာအားဦးလေးဖြစ်သူကကြည်လိုက်တဲ့အချိန်မှာတော့တတောင်းတသာသာအရွယ်ရှိတဲ့ငပြောပင်လေးတစ်ပင်အားတွေ့လိုက်ရတယ်။ထိုငပြောပင်လေးမှာပုံမှန်အယောင်မဟုတ်ပေနဲ့တပင်လုံးရဲရဲနီလျက်ကြည်ရပင်လှနေပေတယ်။ဦးလေးဒါဘာငပြောပင်လဲဗျ။ဟာဟဲ့အောင်ရ။ငါတသက်မှာငပြောပင်အနီကိုတကားမှမမြင်ဘူးကွာ။ငါတိလည်းမသိဘူး။ဘယ်သိမှာတော့ကွာ။ဒါဆိုညနေရွာပြန်ဆင်းရင်တူးယူသွားအောင်မယ်ဦးလေးရ။ရွာလူတွေပြလို့ရတာပေါ့။ဒီမင်းတော့ကွာဦးလေးရဲ့ခွင့်ပြုအမိန့်ကြောင့်ကြော်ခေါင်းဆိုတဲ့လူငယ်လေးမှာဘူးမတိဘာမတိပဲနဲ့ညက်လေရွာပြန်ဆင်းတဲ့အခါငပြောပင်အားတူးယူလိုက်ပါတော့တယ်ကြော်ခေါင်းလည်းတူးယူလာတဲ့ငပြောပင်အားအိမ်ရောက်တဲ့အခါရေတောက်လို့ရရန်အတွက်
ရေကပြင်းရှည်ရင်၌စိုက်ထားပါတော့တယ်။ကြောခေါင်လည်းမအေးလို့သူတော်မသိပဲနဲ့စိုက်ထားလိုက်ပြီးမနှက်မိုးတောက်တာနဲ့တောထဲသူပြန်တက်ကဝါခုတ်နေပြန်တယ်။ကြောခေါင်တောတက်တဲ့ညမှာတော့အားလုံးကြားကြားသမျှအမြအမြအမြတော်မြအေးရဲ့ထုံးစံအတိုင်းဖျားရှစ်ကိုအမြဝေတန်ကြောင့်ရေကပြင်းမှာစိုက်ထားတဲ့ငပြောပင်အနီဟာတဆက်ဆက်တုန်ခါလို့နေတယ်။ပြီးရင်နောက်မှာတော့ငပြောပင်ဤတဲ့ဟာဇပင်ဆုတ်ဖွားဖွားဖြင့်ကုန်းကုန်းကွာကွာနဲ့မဲမဲအရေးကြီးဟာတော်မြအေးနေတဲ့အိမ်ပေါ်သို့တက်ဖို့အလုပ်အော်ပူလေသူအမေရေကြီးစီမှာအော်တန်နဲ့အတူတောက်ခေါက်တန်ကတစ်ချံလုံးညံသွားခဲ့ထိုအတန်တော့ဒေါ်မြအေးရလို့တရွာလုံးပင်ကြားခဲ့ရတယ်ထိုအရေးအမေကြီးလည်းဒေါ်မြအေးအိမ်ပေါ်တက်၍မရမှန်းတီးတော့ရွာထဲသို့သွားကရွာသူရွာသားများမွေးမြူထားတဲ့ကြက်များအားယူငင်စားတုံးလေတယ်ဘိုင်ဝါအောင်စားပြီးတာနဲ့သူနေတဲ့ငပြောပင်ရှိရသူပြန်ဝင်လာတော့တယ်မနဲ့မိုးတော့အလင်းရောက်တော့ရွာထဲကလူတွေကထူးဆန်းစွာကြက်များပျောက်နေမှုနဲ့အတူညာဒေါ်မြအေးအိမ်ဟာအတန်ကြောင်လူအများလာရောက်ဆက်စုလေမမြအေးမမြအေးအိမ်ဟာညာဘာဖြစ်တာလဲကျမတို့ကမမြအေးယူနေပူလောင်းနေထင်းနေရလူအုပ်ကြီးရဲ့အမေကြောင်ဒေါ်မြအေးဇဝေဇဝါဖြစ်သွားတယ်မဟုတ်တာရင်ညာငါယူနေပူမလောင်းပါဘူးဟာနေပါဦးညီတို့ကလူအုပ်ကြီးနေဆိုတော့ငါအိမ်ဘာလာလုပ်ကြတာလဲမဟုတ်ဘူးဒေါ်လေးရဲ့ညာဥမြတောင်ကြက်ချန်နေဟာ75កောက်အသက်ခံရလို့ဟဲ့ဘလူးเจ้าဝင်ကြီးလူငယ်တဦးရဲ့စကားစံကြောင့်ဒေါ်မြအေးမှာအလန့်တကြာဖြစ်သွားခဲ့ဟုတ်တယ်ဒေါ်မြအေးကျမတို့လေကိုမြတောင်းအိမ်ရနေပြန်လာကြတာညာမမြအေးအိမ်ကအော်တန်ကြားလို့ဘာဖြစ်တာလဲဆိုပြီးဝင်မေးတာလीတော်ကြတခုခုတစုံတရာများဖြစ်ရင်မောင်ကျော်ခေါင်ကရှိတာမှမဟုတ်တာရေထိုစကားကြောင့်ဒေါ်မြအေးမှာဘာမှဖြစ်ပါဘူးညာချော်ကြပြီးတော့ယူနီပူလောင်းသွားတာဒေါ်မြအေးလည်းပြီးပြီးရောဆိုပြီးအလွယ်တကူပဲဖြေဆူလိုက်တယ်သူမရဲ့အုံနောက်ထဲမှာတော့အတွေးများနေပြည့်ကျက်နေတယ်။ထို့နောက်မှာတော့ဒေါ်မြအေးအိမ်ကလွယ်လို့အင်းမရွာတရွာလုံးကတညပြီးတညကန်ဆူးမုံမောင်ကြားခဲ့တယ်။ကြော်ခေါင်ယူလာတဲ့ငပြောပင်အနီမှာသူ့ရောင်ကြီးကကြက်ဝက်ဖေးနွားအားလုံးကိုတက်စားပြီးတဲ့နောက်မှာတော့လူများအားလှဲ့လာကကံငယ်သူမှန်သမျှကြီးငယ်မရွေးတက်စားပါတော့တယ်။အဲအကြောင်းအင်းမရွာသူရွာသားများမှာမနှက်ဖြန့်ဘသူတည်မလဲဆိုတာကိုပဲကြောက်လန့်စွာဖြစ်နေခဲ့တယ်။အောင်မင်းသူတို့လည်းဆရာသခင်ညွှန်ကြားသောအင်းမရွာလေးရှိရာသို့ရောက်လာခဲ့တယ်။အင်းမရွာလေးမှာတောရိပ်တောင်ရိပ်နဲ့မူကြောင့်အလွန်မှအေးချမ်းတဲ့အသွင်ကိုစောင့်နေတယ်။အောင်မင်းသူလည်းပြက်နေတဲ့ရွာစီယိုလီအားဖျက်ကျော်ပြီးတော့ချိန်ရွာထိပ်မှရွာတော်ရှင်နှက်ကွန်အားလှမ်းမြင်လိုက်ရတော့တယ်။ရွာတော်ရှင်နှက်ကွန်၌ရှမ်းဝစ်စုံများဖြင့်မိန်းကလေးတဦးနှင့်ယောက်ျားလေးတဦးအားတွေ့မြင်လိုက်ရတယ်။ယောက်ျားဖြစ်သူမှာနှကမ်းမွေးဆဆဖြင့်စေးတံကိုခဲလို့နေပြီးအောင်မင်းသူအားပြုံးပြနေခဲ့တယ်။အောင်မင်းသူတို့လည်းလက်ကွန်းရှိရာသို့လှည့်လျှောက်လာတယ်။ဆရာလေးတို့လာတာကျုပ်တို့တော့ဝမ်းသာလိုက်ပါပြီ။ဟုတ်ကဲ့ကိုမျိုးရှင်ကျုပ်တို့မသိတာလေးမေးလို့ရမလားဗျ။အောင်မင်းသူမေးတဲ့စကားကြောင့်ကိုမျိုးရှင်မှာစေးတံကလေးအာရပါရဖွင့်ဖြစ်မေးပါဆရာလေးမေးပါ။ဒီရွာမှာဖြစ်ပျက်နေတဲ့အရာတွေကိုတင်လို့ရှိပါလျက်နဲ့ဘာကြောင့်ဒီရွာဟာဒီလိုဖြစ်နေရတာလဲ။အောင်မင်းသူရဲ့အမေစကားကြောင့်ကိုမျိုးရှင်မှာဖွာနေတော့စေးတန်လေးအားပြန်ထုတ်လိုက်ရင်ဟုတ်ပါတယ်ဆရာလေး။ကျုပ်တို့ရှိနေပါတယ်။ဒါပေမဲ့အပြင်ကမကောင်းတဲ့အရာတွေဖယ်ရှားဖို့ပါ။အခုကဒီရွာသားအပြင်ကမိစ္ဆာကိုရွာအတင်းကိုတွင်းလိုက်တော့ကျုပ်တို့ကတားဖို့ရအခွင့်အရေးမရှိတော့လေ။ဒါတွေကိုဆရာလေးတို့လည်းသိမှာပါ။ကောင်းပါပြီကိုမျိုးရှင်။ကဲကျုပ်တို့ခွင့်ပြုပါအောင်။အောင်မင်းသူတို့လည်းကိုမျိုးရှင်မောင်နှမအားနှုတ်ဆက်ပြီးတော့ရွာထဲသို့ဝင်လာလိုက်တယ်။အောင်မင်းသူတို့လည်းရွာလူကြီးအိမ်ကိုတန်းသွားကာဒီကရွာလူကြီးရဲ့အိမ်လားဗျ။ဟုတ်ပါတယ်။ဘာကိစ္စများရှိလို့လဲလူငယ်တို့။ယောဂီဝေလူငယ်၃ဦးအားရွာလူကြီးမှာရှေ့ဆုံးကောင်းဆုံးကြည့်လိုက်တယ်။ကျုပ်တို့ကခီးသွားလိုက်ပါ။ဒီရွာမှာခိတ္တခဏနေလို့ရမလားဗျ။ရပါတယ်။ဒါနဲ့လူငယ်တို့ကိုဝတ်စားထားတာကြည့်ရရင်လူငယ်တို့ဟာပယောဂါကုတဲ့သူတွေများလား။ရွာလူကြီးစကားကြောင့်အောင်မင်းသူမှာပျက်ံကလေးခွတ်အောင်ပြုံးလိုက်ပြီးတော့ဟုတ်ပါတယ်ကျုပ်တို့ဟာပယောကနင်းနေပါပါတက်ပါလိမ့်ဗျရွာလူကြီးကသူ့ရွာမှာဖြစ်ပျက်နေတဲ့အကြောင်းအရာများအားအောင်မင်းသူတို့အားရှင်းပြလိုက်တယ်အောင်မင်းသူတို့လည်းရွာလူကြီးကူညီတောင်းမှုကြောင့်လက်ခံပြီးတော့ထိုရွာသားလေးဖြစ်တဲ့ကြော်ခေါင်အားအခေါ်ခိုင်းလိုက်တော့တယ်အောင်မင်းသူရဲ့အခေါ်ခိုင်းမှုအားရွာလူကြီးမှာမျက်လုံးပြူးနေခဲ့တယ်ဘာကြောင့်လဲဆိုတော့အခုမှရောက်တော့မျက်နှာစိမ်းလူငယ်များဟာ
จ้าข้าตีนี่ตัวจ้าเป็นจ้าข้าเลยยาลูจีก็ขอสมุจ้าไงใส่ไงใส่เนี่ยยาวเลยยาลูจีเจ้ากูขอไล่เดี๋ยวสูรุปากีสาเลยบ่ะเอ๋มองจ้าข้าอีดีอาสียาลีดีอาไม่อยู่ด้วยจีเนี่ยสูรุขอไงไล่ดักกว่าเฮ้ยเดี๋ยวจ้าข้าเจ้าดูไม่อยู่ไม่ดีอาสีเอาไม่ดูเยอะแต่จ้าจ้าข้าไม่ว่าบ่ะเจ้ากูพามีเสียชีโร่เลยมองเจ้าข้ามองเจ้าข้าตัวเรียบ้าพี่สิมยาอยู่ลาเกดีเลยอยู่ดีเอาไม่ตัวเยอะสักเจ้าเจ้าข้าจะตีมยาท่าตัวเกดีเจ้าบ้ามาอยู่เกบ้าละว่าหูบุมองเจ้าข้าไม่จะคู่คู่อยู่เกบ้าเลยตีชาสินซาจีบ้าเอาไม่ตัวเยอะแต่ที่เป็นมือเจ้าเจ้าข้าคิดถ้าขนาดมยาสินซาบีดอโอ้เจ้าตีอย่าพี่เสียเลยเจ้าตัวเรียงับย้อนเป็นทะเบียนล่าลูสุยอยู่ลาเกบุรีงับย้อนเป็นอันนี้มั่วละฮู้ฮู้ว่าเลยเอาเมื่อตัวมายาลูจีไปอ่านเลยพี่โอยาลูจีจะเข้าอยู่ร้านได้เป็นยาอัตีซาตู้ยองกับพี่โอไปไหมบ้ากว่าเฮ้ยยาลูจีมาจะเข้าอ่านโดด้าทักหาท่าทูบุเอลูเอาเมื่อตัวหันด่าไล่เดอเลนซิลูมาเล่าบ้านเองจะเข้าอ่านเลยดีลูรีพี่แม่แม่มาดีลูอยู่ร้านแกมีด่าบ้าอามันโอจะเข้าอยู่ร้านเรียจะเข้าลูมีตาสูตั้มลูเวแต่เมื่อเจ้าข้าอเมย์พยายามจะย่าจอมเอ็มโบราบัตเตอร์เขียวเอาเมื่อตัวมาอาจารย์อีกคนอาต่อเลยดิที่เราเสียเลยเจ้าดูไปเรื่อยๆอย่างเลยกูยีละซานเองกูยีบ่าวโอเคที่นี่อยู่อาตาริวที่เอามาเอ็มพีมาทัศน์สิเนี่ยเจ้าเนี่ยเจ้าดูไปดิซีเซนไล่ป่าไหมเอาเมื่อตัวเลยเจ้าข้าของข้ากาเจ้าข้าเอ็มตัวไล่ตัวเลยดิเจ้าข้าเลยจีจีอยู่ไหมเอาเมื่อตัวอาก็สองตัวเลยเอ็มตัวยาวตัวมีกินพี่ตัวดอมยาเองเนี่ยไม่เสพเองอ่ะพี่ลูมีไอ้ยามยาอ่ะซีซันลีร์เลยยาลามายาพี่ลูนี่เลยทั่วดูยาอากูกังกับพี่เป็นมาตุยองยี่ยาทุ่มทั่วลายฮ่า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 ติกันนั่นเนี่ยทวินทูด่าเลยนายยกทุกเรียมีบินบอดูพิชชาไปไล่เดสส่วนใหญ่ไอ้ยกเรียอัตเตอร์เวลากาจับพวกกันสองท่าเลยนัตบ้าตัวนี้ดูกูเปียงตัวเลยทุนเนี่ยมาตุยองอามีดีเนี่ยทุนเนี่ยก็จับพวกอาลอยย้ายตัวเลยตุยองอีมาเลยทุนเนี่ยตาอาตุยเอกนากูพิมพ์เวงาลงเลยลงไปเมย์นัตตากูมาถอดตัวไอ้ยองอวารุจังทุตุยองอีมาลุ่นถอดตัวเลยเจ้าหลังจากพิมพ์งับย้อนเป็นสีพี่เวงเปียกเวตัวเลยนาตาเลทูบินยีอันดูกาอากรีมายองซินดัมยาทวลาบีงับย้อนไปหาทีมีกาลองจวนตัวเราเลยทูนเอานาตาเลติกันเนยกคลีเดตุเปียงเวนตัวเกดเอาเมนตูรูเลกิสามยาปีเอนามารอชงอุกเวมาทวลาบีรอโจคองอานุสไลซีโจคองมาเอาเมนตูซีมาไกเวนกุยอาต้องแข่งไล่ตัวเลยทูจะเอาเมนตูเลโจคองอาไกเวนปีญาอาชีกันเต็มเบบีรอขยี้เปียงทวลาเลยเจ้าของเลยนอนเฉยติดสาเสียเจ้าของหูยเสียตะสูพิลาเกลีเลยเอาเมื่อตุเลยอีมาอยู่กูยีบีโอขี้ตะพันสับยันเลยอคูตินสับปีเกเรสแลนเลียรอสายเสียชาลายองปะติงยีตาทาเรวิซาปองนูแซมโจยากามิยาวิซาวิทุชีอะปายตงเซช่องนี่ตงเซคอมเมนต์ဖြစ်ပါတယ်နောက်နေ့မှာလေကျွန်တော်တို့ရဲ့ Good Story YouTube Channel လေးကနေစိတ်ဝင်စားဖို့ရာဇလံကောင်းလေးမျိုးစွာဟိုနေ့စဉ်တိုင်းတင်ဆက်ပေးသွားမှာမို့စောင့်မျှော်နားဆင်ပေးကြပါအောင်ဗျာနားဆင်ပေးခဲ့သူအားလုံးကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်